အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးဆန်စာနီကိုရဲ့တပတ်စာကဲတော်ပင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe နေရတယ်လို့ဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါအောင်ခင်ဗျာ like ရန် share လေးလည်းလုပ်ပေးသွားကြပါအောင်အားလုံးသောကြည့်ရှုသူချစ်ပြတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျေးဇူးခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆုတောင်းမြတ်တာပို့သားလိုက်ပါတယ်ခင်ဗျာကဲခုဆက်လက်ပြီးတော့ဆရာကြီးစံစာနီကိုရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာနေရကိုပိုင်နဲ့နေ့တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ် November 15ရက်နေ့ကနေ21ရက်နေ့အတွင်းမှာပေါ်ပေါက်လာတဲ့ခြေနေတွေကိုသုံးချပြီးတော့ပြောင်းလဲခြင်းနဲ့တိုးတက်ခြင်းတွေဖြစ်ပေါ်မယ်။ရည်ရွယ်ချက်တွေကိုလက်တွေ့ကောင်းတဲ့ဖော်ရန်အင်မတန်ကောင်းတဲ့ကာလတစ်ခုဖြစ်တဲ့အရာဝိနိုင်ငံရချမ်းနဲ့ဆက်ဆက်မှုလမ်းကြောင်းတွေပွင့်တယ်။ခီးသစ်တွေပြောင်းလဲသစ်တွေစီစဉ်နိုင်တဲ့အလုပ်ကိုအခြေတည်ပြီးခီးသွွားခြင်းတွေကြိုးပမ်းမယ်။ရန်တိုက်ခိုက်နေကြတဲ့တိုးတက်မှုလမ်းကြောင်းကိုဖော်ဆောင်ပြီးတော့လို့ရှိအားလုံးပြည့်စုံဆောင်နိုင်တဲ့ကာလကောင်းတစ်ခုဖြစ်တယ်။15ရက်နေ့မှာမတော်တဆထိခိုက်မှန်တရားကိုထုတ်ပြုပြီးဆက်ရမယ်။အဲဒီနေ့မှာအရှိရကိုတည်သွားစေခြင်းဖြစ်တဲ့တဲ့မနဲ့9နိုင်ခွဲနဲ့9နိုင်အတွင်းသတိထားရမယ်။16ရက်နေ့မှာနောက်ဆုံးအဆင့်ရောက်မှကတိကောင်းဖြစ်တာလေးတွေပြီးမှအစဉ်ပြေသွားမယ်။အဲဒီနေ့မှာခေါင်းစိတ်ခေါင်းချုပ်ပြုလို့ကောင်းတယ်။19ရက်နေ့မှာတော့ရန်နဲ့ရှင်ပြီးလောက်ရမယ်။စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်။မနာလူသူတွေပေါ့မယ်။18ရက်နေ့ကတော့ထူးခြားတဲ့ပြောင်းလဲတဲ့တိုးတက်မှုတွေကိုဖန်တီးနိုင်တဲ့အနေအထားအကျိုးပေးတဲ့ကံတွေရှိတယ်။19ရက်နေ့မှာဝေးလံသောရက်တွေတိုင်းနဲ့ဆက်ဆက်ပြီးလှုပ်တာတွေကြိုးပေးတယ်။20ရက်နေ့မှာငွေကြေးကံကောင်းခြင်းလက်ပွင့်ခြင်းလူပြည့်စုံခြင်းရှိမယ်။ဒနာသိတိနဲ့ကစမ်းရှင်တဲ့နေ့ဖြစ်တဲ့ညနေ 9:21 မိနစ်ကနေ 6:14 မိနစ်အတွင်းမှာပေါ်ပေါက်လာတဲ့ခွင့်ရည်တွေကိုအသုံးချပြီးတော့ငွေကြေးစီးပွားတိုးတက်အောင်ဖန်တီးလို့ရတယ်။21ရက်နေ့မှာတော့ရန်တိုက်ခံနေကြတဲ့တိုးတက်မှုကိုရှာဖွေပြီးတော့အလိုဆန္ဒပြည့်အောင်ဆောင်ရွက်နိုင်လိမ့်မယ်ရှင်ပြိုင်မှုအောင်မြင်လိမ့်မယ်တပတ်တာကာလအတော်အတွင်းမှာကြာသာပတင်းနေ့ဗုဒ္ဓနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေတနင်္လာမွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်တယ်နှစ်ခုကိုးကနန်းတွေကျိုးပေးပါတယ်အစိမ်းရောင်ဖြူရောင်မိခိုးရောင်တို့ကိုသုံးပြီးတော့လူရှိရာကိစ္စဆောင်ရွက်ပါစပယ်ပန်းပွင့်ဖျားလူပြီးတော့လူရဆူတောင်းပါဆူတောင်းပြေခြင်းကံကောင်းခြင်းတွေကြုံပါလိမ့်မယ်ကျေးဇူးတင်ပါတယ်။တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ။2023ခုနှစ်နိုဝင်ဘာလ15ရက်ကနေ21ရက်နေ့အတွင်းကာလမှာဝိကျေကံကောင်းမယ်၊လောကံကံကောင်းမယ်၊ဘဝတိုးတက်မယ်။အလိုဆန္ဒပြည့်စုံခြင်းနဲ့ဘဝတလန်းပွင့်ခြင်းတို့ရဲ့နှစ်သာရကိုရရှိမယ်။ချက်ချင်းဆုံးပြတ်ပြီးရှေ့တို့လောကံခြင်းတို့ရဲ့ကောင်းသောအကျိုးကျေးဇူးကိုရနိုင်တဲ့ကာလတစ်ခုဖြစ်တယ်။လက်လွတ်ထားတဲ့ငွေရစပြန်ရမယ်လုံးမရှိသူလုံးရပြီရှိသူတို့တက်နေမယ်15ရက်နေ့မှာကောင်းတဲ့ကံတွေလွှမ်းမိုးပေမယ်မတော်တဆအညီကိုလည်းကြိုးဆက်ရမယ်အဲဒီနေ့မှာအရှိရကုန်တည်သွားစေအညီရှိတတ်တယ်မနေ့9နိုင်ခွဲနဲ့9နိုင်အတွင်းသတိထားမယ်16ရက်နေ့မှာဂရိပြတ်တဲ့သူတွေနဲ့တွေ့တတ်တယ်သစ္စာမဲ့တဲ့သူတွေတွေ့တတ်တယ်သတိထား19ရက်နေ့ကျတော့ထူးထူးခြားခြားကောင်းတဲ့ကံတွေပေါ်လာပြီးယမန်ချက်သစ်တွေလောကအကျိုးပေးလိမ့်မယ်။18ရက်နေ့မှာခီးကိစ္စအစဉ်ပြေမယ်လူမျိုးခွဲအကျိုးပေးမယ်။အရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်ကျိုးပေးမယ်။19ရက်နေ့မှာရန်နဲ့ရှင်ပြီးလောက်ရမယ်ပြီးမှအစဉ်ပြေမယ်။ဝေကြီးလက်လာပါစီဘကံကောင်းခြင်းနဲ့တိုးတက်ခြင်းရှိမယ်။20ရက်နေ့လက်ကိစ္စစီဘကိစ္စတွေတွေ့စီစဉ်နိုင်တယ်။အထူးသဖြင့်ဒနာသိတိနဲ့ကစမ်းရှင်ပြီးမွန်တဲ့ခြင်းဖြစ်တဲ့ညနေ 9:21 မိနစ်ကနေ 6:14 မိနစ်အတွင်းရလာတဲ့ပိုက်ဆံပြေးချာလက်ကောင်းစီတဲ့ပိုက်ဆံဖြစ်သိမ်းဆဲသုံးဆွဲပါသိမ်းဆဲမယ်ပြီးမှအဲ့ဒီအရေကိုနောက်ပိုင်းမှာသုံးဆွဲထူးခြားလိမ့်မယ်21ရက်နေ့မှာတော့ပေါ်ပေါက်တဲ့အချိန်ဒီပေါ်မှာမှန်တိုင်းထားပြီးတော့အလုံးကိစ္စဂျန်စီကိစ္စတွေရှေ့ထိုးလို့လို့ကောင်းသောအကျိုးဆက်နဲ့တိုးတက်မှုတွေကိုရရှိနိုင်တဲ့ကာလဖြစ်ပါတယ်တနင်္လာနေ့ကနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေနေ့သောကြာနေ့မွေးသူများကြောင့်စိတ်နှောင့်ရှက်လေးတွေရှိတတ်တယ်။တလေးကိုကနန်းနေ့အကျိုးပေးတယ်။အနီရောင်ချက်သွေးရောင်ပန်းရောင်တို့ကိုသုံးပြီးတော့အ
အလိုရှိရာကိစ္စလေးတွေဆောင်ရွက်အောင်မြင်နိုင်ပါတယ်။အိမ်မှာရှိနေတဲ့ထီးဟောင်းဖနှက်ဟောင်းတစ်ခုခုကိုရှာဖွေဆွံ့ပြလိုက်ပါ။မကောင်းခြင်းကံတွေလုတ်ကင်းပြီးကောင်းခြင်းကံချပါများထင်ရှားရှင်းလင်းစွာရရှိလာပါလိမ့်မယ်။ကျေးဇူးတင်ပါတယ်။အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်နိုဝင်ဘာလ15ရက်နေ့နေ့စပြီးတော့21ရက်နေ့ကာလအတော်တွင်မှာအရာရာဆင်ပြေတယ်လူချစ်လူငယ်ပေါ်များပဲမေတ္တာရေးစွန့်ပွင့်ပဲမိကောင်းဆွေကောင်းထောက်ကူရမယ်ကာလရှိကြရက်ထားတဲ့လူတွေပြန်လဲစတင်နိုင်တယ်ချက်ချင်းဆုံးပြတ်ပြီးရှေတိုလောကရင်းတို့ရဲ့ကောင်းသောအကျိုးဆက်ကိုရရှိမယ်ကိုယ်ပိုင်တွေးခေါ်တဲ့ရည်တည်ပြီးလုံးသမျှအဆင်ပြေမယ်သူတစ်ပါးနဲ့ကိုယ်နဲ့ကြဖြစ်နေတဲ့ပဋိပက္ခတွေဖြေရှင်းပြီးတော့အရာရာဆင်ပြေအောင်ဆောင်ရွက်နိုင်နေနေထားရှိအလူမင်္ဂလာကိစ္စတွေပါဝင်ပတ်သက်ရလိမ့်မယ်ပြိုရွယ်သူတွေသူတော်ဘာမိမခိုးတာဒါပေမဲ့အိမ်တော်ပြုတ်တဲ့ကိစ္စတွေကိုလိုက်ပြီးတော့တက်သေးခံပေးရတာလက်မှတ်ထိုးပေးရတာကူညီရတာတွေကိုကြုံနိုင်တဲ့ကာလတစ်ခုဖြစ်တဲ့ဆောင်ရွက်သမျှအောင်မြင်ခြင်းကိုစကိုင်းနေမှာကြုံမယ်ဒါပေမဲ့မတော်တဆနေရတော့ထူးပြူကြီးဆိုင်ရမယ်အသွာလာနေတိုင်းထူးပြူရမယ်နေ့တစ်ခုဖြစ်တယ်ရန်တိုက်ကနေနဲ့ထိတဲ့တွေ့ရတဲ့တတိထားမယ်ဆက်ချောင်းရဲ့နေထူးခြားတဲ့ကံပြောင်းလဲတဲ့တန်လန်းပေါ်မယ်လူမျိုးခွဲချိုးပြီးတယ်အရဝေးနဲ့ဆက်ဆက်ပြီးလှုပ်တဲ့လှုပ်ချိုးပြီးတယ်18ရက်နေ့မှာမထင်မှတ်ဘဲငွေဝင်ပဲရတ်တန့်တဲ့လှုပ်တွေပြန်လဲစတင်နိုင်တယ်ထူးခြားသောကောင်းခြင်းကံရှိတယ်18ရက်နေ့ကရန်တိုက်ကနေထိတဲ့တွေ့မယ်သေစားထိခဲ့မှုတွေဖြစ်တဲ့တဲ့ခိုင်ရန်ပฏิပက္ခလေးတွေရှိတဲ့တဲ့19ရက်နေ့ကတော့ကိုယ့်အတွက်အရာရာစင်ပြေခြင်းကံကောင်းခြင်းစိတ်ချမ်းမြေ့စရာများချုပ်ခြင်းနဲ့လူရပြည့်စုံခြင်းတွေကိုဖန်တီးရရှိနိုင်တယ်။20ရက်နေ့မှာရမိန်ခွေနေလက်ဝဲပြန်ရမယ်။နောက်အထူးသဖြင့်ညနေ 9:20 မိနစ်ကနေ 6:14 မိနစ်အတွင်းမှာဖျားစီဒီမှာသွားပြီးပန်းလူလိုက်ပါ။ပန်းသုံးဝင်ဘာပန်းမစလူလိုက်ပါ။ထူးခြားတဲ့ကံကောင်းခြင်းကိုကြုံမယ်။တဏှာဒိဋ္ဌိနဲ့ခတ်ဆန်းရှင်တဲ့အချိန်မှာဖြစ်ပါတယ်။ကောင်းခြင်းကံပွင့်စေတာပေါ့။21ရက်နေ့မှာတော့လူရပြည့်စုံခြင်းဘဝတိုးတက်ခြင်းနဲ့ကံရှိဝမြမခြင်းတို့ကိုကြုံတွေ့ဖြစ်ပေါ်နေပါလေ။တနင်္လာနေ့သောကြာနေ့ကနေ့မွေးသူတွေကောင်းကျိုးပေးတယ်။ကြာသပတေးနေ့စနေနေ့မွေးသူများကြောင့်စိန်တော်ရှင်ဖြစ်တတ်တယ်။369နံပါတ်တွေကျိုးပေးပါတယ်။အပြာရောင်နေအောင်ချက်သွေးရောင်တို့ကိုဝတ်ပြီးလူရကိစ္စများဆောင်ရွက်အောင်မြင်မှုကိုရရှိနိုင်ပါလေ။အိမ်မှာရှိနေတဲ့သပျက်စီအဟောင်းတစ်ခုကိုရှာဖွေပြီးစွန့်ပြစ်လိုက်ပါ။အញ្ញံကင်းပြီးကောင်းခြင်းကံတွေပေါ်ထွန်းလာပါလေ။ကျေးဇူးတင်ပါတယ်။ဘုံထူးနေမွေးသူအားလုံးမင်္ဂလာပါ။2023ခုနှစ်နိုဝင်ဘာလ15ရက်နေ့ကနေ20ရက်နေ့တော်တွင်မှာကောင်းသောကံနဲ့တိုးတက်မှုတွေရှိတယ်။အရာရာစင်ပြေခြင်းနဲ့လူရာပြည့်စုံမှုရဲ့အနိစ္စတာကိုကြုံတွေ့နိုင်တယ်။ရှားပိုင်ခွင့်တွေကိုလက်ဝယ်ပြန်လဲရရှိနိုင်တဲ့ကာလတစ်ခုဖြစ်တယ်။တခါမှမလုပ်ဘူးသေးတဲ့လုပ်သည့်တွေ၊ကြံစည်သည့်တွေလောကံပြည့်လိမ့်မယ်။ဆုံးဖြတ်ချက်တွေချမှတ်ပြီးတော့လောကန်လိုက်တဲ့လမ်းကြောင်းကနေတိုးတက်တဲ့လမ်းကြောင်းတွေဖြစ်ကိုကူးပြောင်းပြီးတော့ဘဝဆင့်မြင့်သွားမယ်အိန္ဒိယဆက်ဆက်တဲ့ဝိဇ္ဇတွေအပြောင်းလဲရှိတယ်ပြောင်းလဲခြင်းနောက်ကတိုးတက်မယ်ဒီကာလအတွင်းကိုဝိဇ္ဇမှာရောက်လာတဲ့လူသစ်တွေလည်းကိုအချိုးပေးခြင်းကံကိုရှိလိမ့်မယ်ဆောင်းရသမျှအောင်မြင်ခြင်းကို15ရက်နေ့မှာကြုံမယ်ဒါပေမဲ့မတော်တဆနေ15ရက်နေ့မှာတတိထားမယ်အရှိရကိုဒီသွားစံနေဖြစ်တတ်တယ်မနေ့9ရက်ခွဲနဲ့9ရက်တွေတတိထားမှာပေါ့16ရက်နေ့မှာတော့ရှားမယ်ခွင့်ပြရခြင်းအခက်ခဲဖြေရှင်းခြင်းတိုးတက်ခြင်းကိုကြုံမယ်18ရက်နေ့မှာငွေကြေးကံလုပ်ငန်းကံကောင်းခြင်းကြိုးပင်းခြင်းရှိ18ရက်နေ့ကတော့လက်ပွင့်ခြင်းကံပွင့်ခြင်းနဲ့ရာရာဆင်ပြေခြင်းကြုံမယ်19ရက်နေ့မှာရံများမယ်တိုက်ခတ်များမယ်စိတ်ပင်ပန်းသူပင်ပန်းဖြစ်တတ်တယ်20ရက်နေ့ကတော့ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလောကခြင်းတို့ရဲ့ကောင်းသောကြိုးကျေးစုကိုရရှိမယ်အဲ့ဒီညနေ9:20 မိနစ်နဲ့6:14အတွင်းမှာပေါ်ပေါက်လာတဲ့အခွင့်အရေးတွေကိုလက်တွေ့သုံးချပါထူးခြားတဲ့အကျိုးဆက်ရရှိသွားမယ်21ရက်နေ့မှာတော့အလုံးစုံကံကောင်းခြင်းစီးပွားကံမြင့်ခြင်းလုပ်ငန်းကံငွေကြေးကံကောင်းခြင်းတိုးတက်ခြင်းတို့ကိုဖန်တီးရရှိနိုင်ပါတယ်တနင်္လာနေ့ဗုဒ္ဓနေ့တောက်ကြနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့စနေနေ့မွေးသူတွေဒုက္ခပေးတတ်တယ်တင်ငါကိုကံအကျိုးပေးပါတယ်အဝါရောင်ပြာရောင်နိုးနေအောင်တို့ကိုသုံးပြီးတော့လူရှိရာကိစ္စများဆောင်ရွက်နိုင်ပါတယ်။အိမ်မှာရှိနေတဲ့ဓာခဲအဟောင်းနေဓာဘူးအဟောင်းနေရှာဖွေပြီးစွန့်ပြစ်လိုက်ပါ။အ
အညာကေဘီကောင်းခြင်းများပေါ်ထွန်းလာပါမယ်ယေရှုထင်ပါတယ်ဇာသပတိနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်နိုဝင်ဘာလ15ရက်နေ့နေ့စပြီး21ရက်နေ့ကာလအတော်တွင်မှာရံများမယ်တိုက်ခတ်များမယ်မှန်းတယ်နဲ့လက်တွေ့ကွာဟာသူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်တွေနှောင့်နှေးကြကြတတ်တယ်စီမံထားတာတစ်မျိုးလက်တွေ့တစ်မျိုးကြုံမယ်ဆက်ပစ္စည်းလက်စစ်ပစ္စည်းတွေသတိထားခိုင်တွဲအနေရရှိတတ်တယ်နောက်ကိုယ်ပေါ်မှာရံအဟောင်းတွေကပြန်လည်ပြီးတော့ပฏิပက္ခဖြစ်အောင်ဖန်တီးတတ်တယ်ပြဿနာအဟောင်းတွေကိုလည်းပြန်လည်ဖြေရှင်းရခြင်းတွေကြုံနိုင်တယ်ခရီးကိစ္စတော့အဆင်ပြေမယ်အရာရာလျှို့ဝှက်ပြီးလုပ်နေကောင်းနေဖြစ်တယ်လူသိအောင်လုပ်ရင်ကိုယ်မှာရံများခြင်းရဲ့အစ်သာကကြုံမယ်အဓိကအတိုက်ခံနေတဲ့စိတ်နှောက်ချက်တွေစကိုင်းတွေမှာကြုံမယ်အဲ့ဒီမှာမတော်ဆရင်လည်းကြိုးဆက်ရမယ်အရှိရောက်ကုန်တည်သွားစေနေဖြစ်တတ်တယ်မနေ့ခုနှစ်ခွဲနဲ့၉နိုင်ကြာသတိထားမယ်16ရက်နေ့မှာတော့ထူးခြားတဲ့ပြောင်းလဲတဲ့တလန်ပေါ်လာတယ်ခရီးကံအစီပြေမှုနဲ့တိုးတက်မှုကြုံမယ်19ရက်နေ့မှာရပိုင်ခွင့်တွေပြန်ရမယ်ပြဿနာဟောင်းတွေဖြေရှင်းလို့ကောင်းတယ်17ရက်နေ့ကငွေကြေးလက်လာပါဥစ္စာတနာဖွံ့ဖြိုးတိုးတက်ခြင်းကိုကြုံ19ရက်နေ့မှာရှင်ပြန်မှုမှန်မြောင်မြင်ခြင်းနဲ့ဘဝတိုးတက်ခြင်းကိုကြောင့်20ရက်နေ့ကခက်ခဲကြတဲ့ထိုးပေါက်ပြီးတက်လန်းပေါ်မယ်လက်ပွေမယ်အဲ့ဒီညနေ 9:20 မိနစ်ကနေ 6:14 မိနစ်အတွင်းမှာရလာတဲ့ငွေကြေးတို့ကိုလက်ကောင်းသောငွေဖြင့်စောင့်ယူနိုင်တယ်ဒနာသိတိနဲ့ကဆန်းရှင်နေခြင်း21ရက်နေ့ကတော့ပျော်ရွှင်ပွဲများကြုံမယ်စိတ်ချမ်းသာစရာများရှိမယ်အမျိုးသမီးမိတ်ဆွေကြီးကဲကူညီရမယ်စမ်းပွင့်ခြင်းကိုလည်းကြုံမယ်ဒီကံလအတော်တွင်မှာတနင်္လာနေ့အင်္ဂါနေ့ဗုဒ္ဓနေ့ဝေသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေနေ့စနေနေ့ဝေသူတွေဒုက္ခပေးတတ်တယ်။တင့်ငါကိုကနန်းနေ့ချိုးပေးပါတယ်။အပြာရောင်မိခိုးရောင်နှုတ်နေရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ခြင်းဖြင့်လူရအောင်မြင်မှုအနှစ်သာရကိုရ။အလုတ်ကိစ္စစီးပွားကိစ္စတွေအောင်မြင်မှုအတွက်ကြောက်စစ်လေခဲတခဲကိုရှင်ဝေးပြန်ရွှေရောင်ဆက်ကူလေးပတ်ပြီးတော့ကိုယ်အလုတ်လုတ်တဲ့နေရာသာထားရှိလဲသာ။ကျေးဇူးတင်ပါတယ်။တောက်ချန်နေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ်နိုဝင်ဘာလ15ရက်နေ့ကနေ21ရက်နေ့တော်တွင်မှာအလုံးစုံကောင်းသောကံတွေတိုးတက်တဲ့ကံတွေရှိတယ်။ဆောင်ရွက်သမျှအစဉ်ပြေတဲ့ငွေကြေးလုပ်ငန်းစီးပွားဘဝတိုးတက်ပဲစူပေါင်းတို့ကကြိုးပမ်းပေး။အဆင့်တိုးတက်ခြင်းဘဝအခြေအနေမြင့်မားခြင်းနဲ့ရှိမှန်းချက်အောင်မြင်ခြင်းတို့ကိုစနစ်တကျရရှိနိုင်တဲ့ကာလတစ်ခုဖြစ်ပါရဲ့15ရက်နေ့ဟာကိုယ်အတွက်အရာရာဆင်ပြေခြင်းခံကောင်းခြင်းကြုံမယ်ဒါပေမဲ့မတော်တဆနေတော့ကြိုးစားရမယ်အရှိရကိုတည်သွားစေတဲ့ဖြစ်တတ်ပါ16ရက်နေ့မှာကိုယ်ကိစ္စတွေသူတစ်ပါးကိစ္စတွေကိုဆောင်ရွက်ရနိုင်မယ်18ရက်နေ့မှာရန်နဲ့ရှင်ပြေတော့တဲ့အတိုက်ခံကြုံပြီးမှအောင်မြင်မယ်လူ၄ယောက်တူတကွသွားချင်းလာချင်းရှောင်ပေးရမယ်18ရက်နေ့မှာတော့အရာရာဆင်ပြေမှုနဲ့တိုးတက်မှုတွေရှိလာပြီးစိတ်ချမ်းသာမယ်ပျော်ရွှင်မယ်ရရဆင်ပြေမယ်19ရက်နေ့မှာခီးကိစ္စဆင်ပြေမယ်လူမျိုးခွဲအကျိုးပေးမယ်ဘဝတိုးတက်မယ်20ရက်နေ့ငွေချေးကံလုပ်ငန်းကံထူးထူးခြားခြားတိုးတက်မယ်ဒနာသီတိနဲ့ကဆန်းရှင်တဲ့နေ့ဖြစ်တဲ့ယနေ့9:20မိနစ်ကနေ6:14မိနစ်အတွင်းမှာပေါ်လာတဲ့ငွေချေးရမယ်ခွင့်တွေလက်တွေ့သုံးချရှင်ရဲ့အတွက်ထူးကောင်းတယ်21ရက်နေ့မှာတော့ရန်နဲ့ရှင်ပြီးတော့ရမယ်သူတစ်ပါးကြောင့်ခုရွယ်ချက်တွေနှောင့်နှေးခြင်းချက်ကြခြင်းတွေကိုဆုံးတွေ့ရတဲ့အနေအထားကိုရောက်ရှိတယ်။ဇာသပတိနေ့ဗုဒ္ဓနေ့ငါးနေ့ဝေသူတွေကောင်းကျိုးပေးတဲ့တနင်္လာတော့ကြဝေသူများကြောင့်စိတ်နှောက်ရှက်ဖြစ်တတ်တယ်။နှစ်သုံးကိုးကနန်းနေ့ချိုးပေးတယ်။အစင်းရောင်ပြာရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ပါ။အနီရောင်ပန်းပွင့်ဖျားကတ်သူပူဇော်ပြီးလိုရာဆန္ဒပြုပါထူးထူးခြားခြားကောင်းကျိုးခံတွေပေါ်ထွန်းလာပါလိမ့်။ကျေးဇူးတင်ပါတယ်။စနေနေ့ဝေသူအားလုံးမင်္ဂလာပါ2023 November 15ရက်နေ့ကနေစပြီး21ရက်နေ့တော်တွင်မှာရံပฏิပက္ခတွေနဲ့ထိတိုက်တွေ့ရမယ်။လူပေါင်းမှဆုံးဖြတ်ချက်မှားမယ်၊စေတနာဝေဒနာဖြစ်မယ်။တပားသူကြောင့်မိမိရည်ရွယ်ချက်နှောင့်နှေးမယ်။ကိုယ့်အပေါ်မှာဒုက္ခပေးတဲ့သူတွေတွေ့တတ်တယ်၊ပြဿနာဟောင်းတွေပြန်ဖြေရှင်းရတတ်တယ်၊စကားမှားတာလေးတွေနောက်တပားသူကိုယ့်ကိုအထင်လွဲတာလေးတွေကိုဖြေရှင်းရတတ်တယ်။အတိုက်ခံနဲ့ကြုံပြီးမှအရာရာဆင်ပြေသွားမယ်နှမိတ်ကိုတွေ့ရတယ်။15ရက်နေ့ကတော့တိုက်ခတ်များမယ်စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်ပြီးမှဆင်ပြေမယ်16ရက်နေ့ကတော့အလုံးစုံကောင်းခြင်းနဲ့တိုးတက်ခြင်းရှိမယ်ဝေကြီးကံကောင်းခြင်းနဲ့လက်ပွင့်ခြင်းရှိမယ်
18ရက်နေ့မှာရဝင်းနဲ့ဆက်ဆက်ပြီးလှုပ်တဲ့လှုပ်ကြိုးပေးမယ်18ရက်နေ့ငွေကြေးကံကောင်းမယ်လက်ပွင့်မယ်19ရက်နေ့မှာရန်တိုက်ခံတဲ့ထိတိုက်တွေ့မယ်20ရက်နေ့ကဒနာသိတိနဲ့ခတ်ဆန်းရှင်တဲ့နေ့ဖြစ်တဲ့ညနေ 9:27 မိနစ်နဲ့ 6:14 အတွင်းအထူးကောင်းတဲ့ကံနဲ့တိုးတက်ခြင်းကိုရနိုင်တဲ့ခွင့်ရရှိမယ်21ရက်နေ့မှာရပိုင်ခွင့်ဟောင်းနေလက်ဝဲပြန်ရတတိပေးချင်တာဒီကာလအတော်အတွင်း15ရက်နေ့မှာမတော်တဆထိခိုက်မှန်နေဖြစ်တတ်တဲ့နေ့ဖြစ်တဲ့အဲ့ဒီနေ့မှာအရှိရောက်ကုန်ဥတီသွားစဉ်မတော်တဆနေဖြစ်တတ်တဲ့16 18 18တွေမှာခေါင်းစည်းခေါင်းဆုပ်ပြွေထူးထူးခြားခြားကောင်းခြင်းခံတဲ့လက်ပွင့်ခြင်းတွေကိုရနိုင်တဲ့ခွင့်ရကိုကျုံနိုင်ပါတဲ့ဒီကာလအတော်အတွင်းမှာကြာသာပတိနေဗုဒ္ဓနေတနင်္လာနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေနေ့အင်္ဂါနေ့မွေးသူများကြောင့်စိတ်အနောက်ဆက်တွေဖြစ်တတ်ပါတဲ့တင်ငါကိုကနအကျိုးပေးတဲ့အဖြူရောင်ပြာရောင်မိခိုးရောင်တို့သုံးပြီးလူရှိရာကိစ္စဆောင်ရွက်နိုင်တဲ့ပန်းဖြူဖျားကတ်တူပြီးလိုရာဆူတောင်းရဲ့ဆူတောင်းပြေပါလိမ့်မယ်ကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲជួសលိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးဆန်စာနီကိုရဲ့တပတ်စာတဲတော်ပင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မိရာလေးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါအောင်ခင်ဗျာ like and share လေးလည်းလုပ်ပေးသွားကြပါအောင်အားလုံးသောကြည့်ရှုသူချစ်ပြပေါင်းစိတ်ချမ်းသာခြင်းကိုယ်ကျေးဇူးခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမြတ်တာပို့သားလိုက်ပါတယ်ခင်ဗျာ။ကဲအခုဆက်လက်ပြီးတော့ဆရာကြီးစံစာနီကိုရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာ။အားလုံးပဲမင်္ဂလာပါခင်ဗျာ။အခုတခါကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေတင်ဆက်ပေးခဲ့တာကတော့ဆရာကြီးစံစာနီကိုရဲ့တပတ်စာကဲတော့ဗီရင်ဟောစံကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားဆင်ပြီးတဲ့အခါမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဘူးဆိုရင် subscribe နဲ့ဒီအားပေးသွားကြပါနောက်တင်ပြဟောစံများအမြင်နာစင်နိုင်ရန်အတွက်လည်း like and share လေးလုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးသောချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေအနည်းခတ်သိင်းပြည့်ခတ်သိင်းကင်းကျင်းကြပါစေစိတ်သွားတိုင်းကိုပါလိုရာဆန္ဒတွေလည်းပြည့်ဝနိုင်ကြပါစေလို့ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာ